ရှုနည်းကဘာမှမခက်ဘူးသို့တော်လည်းပဲဒီရှုနည်းတိုင်းလိုက်ပြီးတော့လှုပ်ဖို့ကြတော့ကိုယ်စိတ်ကငြိမ်ဖို့အဲ့ဒါအရေးကြီးတယ်ဒါပေမဲ့လူတော်တော်များများကစိတ်ကထိန်လို့မရဘူးဒါဖုံးညက်သိလက်မခံတော့လေ့ကျင့်ခံမယ်စိတ်ကပြေးတယ်ဗျာပြေးမှာပဲဒီစိတ်ကသို့တော်လေ့ကျင့်ခံကိုယ်စိတ်ပဲတကယ်ဆိုရင်ကိုယ်သာတမ္မာဝါမတမ္မာတတိတမ္မာသမာဓိတကယ်အားထုတ်မယ်ဆိုရင်ရကိုရမယ်ကိုယ်စိတ်ပဲသူများစိတ်မှမဟုတ်တယ်ရပြီးတော့အဲ့ဒီလိုမျိုးစိတ်ငြိမ်တဲ့အတွက်ဘာတွေဖြစ်လဲဆိုတော့အခုကောင်းကျိုးချမ်းသာတွေသိပဲအခုဘုန်းကြီးတောင်းလျှောက်တင်ပေးနေတယ်ဒီခု heart rate variability မြင့်တာနဲ့ဒီတရားထိုင်တာနဲ့ဟာ directly proportional ဖြစ်တယ်heart rate မြင့်တာနဲ့ stress dealing လုပ်နိုင်တာ stress ကိုရှင်းနိုင်တာလဲ directly proportional ဖြစ်တယ်နောက်ပြီးတခါအဲ့ဒီ heart rate မြင့်လာတာနဲ့ sleep quality နဲ့လည်း directly proportional ဖြစ်တယ်အဲ့လို heart rate stress heart rate sleep quality အဲ့လိုဖြစ်ဖို့အတွက် heart rate နဲ့ meditation နဲ့ချိန်ရတယ်ဒါဘုန်းကြီးဒီလက်ကစားတင်ကမ်းမှာလက်ချပေးတယ်လို့ဆိုရင်တော့အဲ့လိုမျိုးပုံစံဆွဲပြီးတော့တင်မှာအဲ့တော့ तू ကတရားထိုင်တာ point main ကြနေတယ်တရားထိုင်လို့ stress ကိုရှင်းတယ်တရားထိုင်လို့ anxiety ကိုကောင်းတယ်တရားထိုင်လို့ heart rate variability မြင့်တယ်ဒါကတရားထိုင်လို့ stress ကိုရှင်းနိုင်တယ်တရားထိုင်လို့heart rate variability မြင့်လာလို့ stress ကိုရှင်းနိုင်တယ် heart rate variability မြင့်လာလို့ sleep quality ကောင်းတယ်သူချိန်နေတယ်အဲ့ဒီသုံးခုအဲ့ဒီအကျိုးကျေးဇူးကိုမြင်လို့ဘုံညာခဏခဏစိတ်ကိုတည်တည်ငြိမ်ငြိမ်လေးဝင်သက်ထွက်သက်ဝင်နိုင်သည့်ထွက်တိုင်းသည့်အစအဆုံးထိလိုက်ပြီးတော့တတိကပ်ပေးပါဆိုအဲ့ဒါပြောနေလူတိုင်းကကောင်းမှမသိလို့ကောင်းမှသိရင်စားကြမှာပဲဥမာပန်းသီးဟာကောင်းတယ်ကျမကြီးကောင်းကျိုးချမ်းသာတွေလည်းဖြစ်တယ်ဆိုတော့ပန်းသီးဟာလူတိုင်းကြိုက်ကြတာပဲစားကြတာပဲအထူးဖြင့်လူမမာဖြစ်တဲ့အခါနေမကောင်းတဲ့အခါပန်းသီးတွေဝယ်ပြီးတော့ကျွေးကြတာရှိတယ်ထိုနည်းလည်းကောင်းမယ်ဒီမှာလည်းပဲဒီတရားကောင်းမှမသိသေးလို့ကောင်းမှသိရင်စားကြတာပဲအဲ့ဒါကိုဘုန်းကြီးဖြစ်စေခြင်းလို့တပွားဘွားနဲ့ပြောပေးနေတာအဲ့ဒါတန်ဒိဋ္ဌိကချက်ချင်းမြင်တဲ့အတွက်တန်ဒိဋ္ဌိကပဲကိုယ်တိုင်မြင်တယ်သူပြောလို့ရောမဟုတ်အပြင်အချိန်မဆိုင်ဘူးတုတ်ပြီးခုလို့ခုရတာပဲအဲ့ဒါအကလေးကပဲမယုံဘူးလားမယုံရင်လားအိပတိကအကုန်တော်တွေကဒီမှာတောင်းလျှောက်သွားနေဒါမဲ့တရားကုံတော်ကဗမာပြည်မှာအများစုဗုဒ္ဓဘာသာအများစုကဘယ်တော့မှတရားကုံတော်ကအစာကောင်းနဲ့အစာလို့မထင်ဘူးသူတို့ကဘုန်းကြီးတော်တော်များများလည်းတရားကုံတော်ကိုအတကုတကလှုပ်ပြီးတော့တရားကုံတော်တိုင်းကျင့်ကြလို့ဟောနေလို့မရှိဘူးတရားတော့တရားကုံတော်ကအခုတရားထိုင်နေသူပဲထိုင်နေသူကကုံတော်နဲ့တန့်ပြီးတော့အကျိုးကျေးဇူးတွေရတယ်ညပစ္စဒံဝိရိတဘဝိညူဟိတဲ့ကျင့်မှသာရတယ်မကျင့်မရမကျင့်မနဲ့တော့ဘုန်းကြီးဝတ်ထားလဲကရုံတုံးပြီးသင်္ကန်းဝတ်ထားလဲလကားပဲဝိပဿနာပဲကိုပြောင်းပါမယ်ဝိပဿနာပဲကိုပြောင်းမယ်ဆိုတော့အခုဒါဒီနေ့နိုင်ကိုရောက်လာပြီနော်ပထမဒုတိယလရဲ့ပထမ10ရက်က9ရက်မြောက်ကိုရောက်လာပြီအဲဒီမှာဘုန်းကြီးပထမကြားစိတ်လေးတွေရှုပေးဖို့သင်ထားတယ်အခုတခါခန္ဓာကိုယ်ပေါ်မှာပေါ်ရလေးတွေရတာလေးတွေရတာလေးတွေလှုပ်တာလေးတွေပူတာလေးတွေအောင့်တာလေးတွေအဲ့ဒါခန္ဓာကိုယ်ပေါ်မှာပေါ်တဲ့နေရာမှာတော့ရတာညောင်းနေကြိတ်ပူတယ်ဒီလိုမဟုတ်အဲ့ရာလို့တိလိုက်တဲ့စိတ်ကလေးပြန်ရှုမယ်သင်ထားတယ်နော်ဟိုရာလို့ရှိရင်ရာတာလေးကိုတိလိုက်တယ်တိတဲ့စိတ်ကလေးပြန်ရှုလှုပ်ရင်လှုပ်တာလေးကိုတိလိုက်တယ်တိလိုက်တဲ့စိတ်ကလေးပြန်ရှုအဲ့တော့
လှုပ်နေတာတော့တန်းပြုတ်ချင်မှပြုတ်မယ်တိလိုက်တဲ့စိတ်ကတော့ရှုပြောက်ပဲရှုအနေစာပဲမရှိတော့အဲ့မှာဝေဒနာကိုရှုဆိုတဲ့အထက်အဲ့တိလိုက်တဲ့စိတ်ကလေးပြန်ရှုအဲ့ဒါကပိုရှင်းတယ်အဲ့တိလိုက်တဲ့စိတ်ကလေးတော့ရှုတော့စိတ်ကတန်းပြတ်မရှိတော့ဘူးဝေဒနာတော့ဘုံညာခွဲပြောနေရတယ်အပေါ်ကရားနေတဲ့ဥစ္စာကဖောက်ပြန်နေခေါ်တယ်အဲ့အောက်ကခံစားမှုကဝေဒနာလို့ခေါ်တယ်ဆိုတော့ယောဂီတော်များများမရှင်းဘူးအဲ့ဒါရရင်ဝေဒနာလိုပဲမှတ်တယ်သူကအခုတော့ရတယ်ရလို့မို့တိစိတ်ကလေးပေါ်တယ်အဲ့တိစိတ်ပြန်ရှုနားနေတယ်နားလို့တိစိတ်ကလေးပေါ်တယ်အဲ့တိစိတ်လေးပြန်ရှုခန္ဓာကိုယ်မှာဟိုနာလှုပ်နေဖြစ်တယ်လက်ပြင်ရတခါလေးလှုပ်ကလေးတွေဖြစ်တယ်တခါလေးလည်းပဲလက်မောင်းပေါ်ကနေလှုပ်နေရလေးတွေရှိတယ်အဲ့ဒါလေးကိုသိတဲ့စိတ်ပြန်ရှုလှုပ်တော့မရှုနဲ့သိတဲ့စိတ်ကိုပြန်ရှုအဲ့ဒါကြတော့စိတ်ဓာတ်ဥပဒနာဖြစ်သွားတယ်ကာယဝိညာဉ်ခေါ်တာပေါ့ပါဠိစကားတဲ့အခုတဒုတိယလာရပထမ10ရက်ကတဏှာကဆို10ရက်ပြည့်တော့မယ်ဒီတိုင်းမဲ့သွားအောင်မယ်ခန္ဓာကိုယ်ကပေါ်တာလေးတွေလက်ရှုပဲဘုန်းကြီးကိုတို့အရာအခုဒီဘက်ပိုင်းမှာဘုန်းကြီးတောက်လျှောက်သူတေသနာတွေလုပ်တယ်good morning good afternoon good evening bedtime ဆိုပြီးတော့အချိန်၄ချိန်ခွဲထားတယ်အဲ့၄ချိန်တိုင်းလိုက်ပြီးတော့တရားကိုထိုင်တယ်ထိုင်တဲ့အခါဒီ heart ကတိတိတတ်တာမြင်လာတာတွေ့တယ်မကြတမ်းမြင်တယ်ဒါ management လုပ်ထားနိုင်တယ် manage လုပ်ထားနိုင်တယ်နော်လိုအပ်တဲ့ range ထဲမှာလိုအပ်တဲ့ range ထဲမှာရှိနေတယ်စီးကျသွေးတို့cholesterol အဲ့ဒါတွေကို range လုပ်တယ်လို့ပဲလိုအပ်တဲ့ range ထဲမှာရှိနေတယ်လိုအပ်တဲ့ပိုတယ်ဗောလေ grade လို့အများတန်းရှိနေအောင်လုပ်ထားအဲ့ဒါက overall health လို့ခေါ်တဲ့တကူလုံးကျန်းမာရေးအတွက်အကျိုးသက်ရောက်မှုပဲအဲ့ heart rate မြင့်နေတာ heart rate ကိုသတ်မှတ်တဲ့ heart rate variability ကိုသူတို့ကနှလုံးကျန်းမာရေးနဲ့မကဘူး overall health လို့ပညာရှင်တွေကဒီလိုဆိုတဲ့တကူလုံးကျန်းမာရေးအတွက်တကူလုံးကျမ်းမာရေးဆိုတော့ဟိုစင်လာသမားအရှင်ဘုရားကျမ်းမာရေးပဲ focus ထားသလားဗျာဆိုတော့ပြောလိမ့်မယ်ကျမ်းမာရေးဆိုတာဒုက္ခသစ္စာပဲနော်ဒုက္ခသစ္စာပဲအဲ့ဒုက္ခသစ္စာလို့ပြောနေမထိမိလို့ဘုန်းကြီးကလူတွေနားလဲတဲ့လူစကားနဲ့ပြောနေတယ်ဒုက္ခသစ္စာဆိုတရားဆိုင်ကြီးဖြစ်ပြီးတော့ဒါကြီးလှမ်းဝေးတယ်အခုတော့ကျမ်းမာရေးနဲ့တွဲပြီးတော့ဟောတာနှလုံးကျမ်းမာရေးကောင်းလာဆိုတာဒုက္ခသစ္စာကနေလွတ်မြောက်လာတာပဲဒုက္ခသစ္စာတော့ဘာဖြစ်တော့ဒုက္ခရတာပေါ့ချမ်းသာတာပေါ့ဗမာပြည်မှာအဲ့လိုဆွဲလန်းနေများတော့တရားစကားပြောပြန်တော့လဲအလန့်ဝေးမပြောပြန်တော့လဲတချို့ကရှင်ဘုရားကျမ်းမာရေးပဲသူ့ပဲလှုပ်သလားဖျားဆိုတာမျိုးပေါ့တရားမဂ္ဂင်၈ပါးလမ်းကြောင်းပေါ်လျှောက်မှာတော့နိဗ္ဗာန်သွားတဲ့လမ်းပဲအဲ့လိုမလိုပဲနဲ့ဒီနိုင်ငံမှာရှာရှိတာတွေရှိတယ်ပြောရင်တော့လည်းမကြိုက်ဘူးအခုဘုန်းကြီးသွားနေဆိုတာကနိုင်ငံတကာနဲ့သွားနေတာနိုင်ငံတကာနဲ့မှနေ့တိုင်းစကားပြောနေ့တိုင်းချိတ်ဆက်နေ့တိုင်းသွားနေတာအဲ့နိုင်ငံတကာနဲ့ဆိုလဲပြင်ထွက်တာကိုယ်ခဏတည်းပဲနော်ခုတန်ဒိဋ္ဌိကကိုယ်တိုင်မြင်တယ်သူပြောလို့ပြောမဟုတ်ဘူးတန်ဒိဋ္ဌိကခုချက်ချင်းမြင်တယ်အာဂလိကအချိန်လည်းမဆိုင်ဘူးခုတအားထုတ်နေတဲ့တန်းဖြစ်တဲ့ဘုန်းကြီးခဏတင်ပေးနေတယ်တောက်လျှောက်တဲ့လှုပ်ဖြစ်အောင်မျက်စိနောက်ချင်လဲနောက်တတိလေးရနေတော်ပြီဆိုပြီးတော့တောက်လျှောက်တင်ပေးနေတယ်ကြိုက်ချင်ကြိုက်မကြိုက်ချင်နေပေါ့ဒါအမှန်တရားပဲဒါအိပတိကမယုံဘူးလားမယုံလားလို့ဒါအိပတိကဆိုဒီမှာတော့မယုံဘူးလားမယုံလားလို့မဲဘယ်ဘာသာယုံပဲဘုရားယုံရတယ်ကြိုက်တဲ့ဘုရားယုံတာအဲ့ဘုရားယုံတာတွေကတတ်တရားကတတ်ဒါလောရမှာတကယ်ဒါလောရမှာဘုရားယုံတာသူယုံရင်လို့ယုံနေတာဘယ်သူမှပိုက်တဲ့မွေးလာကြတဲ့ပဲဘုရားမှယုံပြီးမွေးလာတာမဟုတ်ကံနဲ့ကံရဲ့အကျိုးတိုင်းချိတ်ဆက်ပြီးတော့ယုံနာအသိဖြစ်လာတာပဲရှိတယ်နောက်မှခရိယာနာနေတဲ့သူကခရိယန်ဖြစ်သွားတယ်မွတ်စလင်နာနေတဲ့သူကမွတ်စလင်ဖြစ်သွားတယ်ဗုဒ္ဓဘာသာနာနေတဲ့သူကဗုဒ္ဓဘာသာဖြစ်သွားတယ်ဒါပဲဒါမဲ့အဲ့ချရီဓမ္မမပါသေးဘူးဓမ္မဆိုတာကြတော့
အဲ့အခွန်တွေခွာချဘာသာရေးခွန်တွေခွာပြီးတော့မှခန္ဓာကိုတိတဲ့စိတ်ဆိုင်ပြီးကြည်ယူရတယ်အဲ့ဒါကိုပဲတရားထိုင်တယ်လို့ခေါ်တယ်အဲ့ဒီလိုပြောဟန်ဆိုဟန်မျိုးတွေအဲ့ဒီလိုနားလည်မှုတွေကြောင့်နိုင်ငံတကာကိုခီးပေါက်တာနှုတ်ရင်ပဲပေါက်မလဲဘုန်းကြီးတို့သွားတယ်ဆိုတာကဒီဘုနိုင်ငံခြားသားအစ်စ်တွေကပင်တယ်နောက်ဆုံးကမ္ဘောဒီးယားဆိုတော့ကမ္ဘောဒီးယားလူမျိုးအစ်စ်တွေကပင်လို့သွားတာဟိုတရုတ်ပြည်ပြီးခဲ့ရောက်တယ်ပြီးခဲ့လည်းတရုတ်လူမျိုးအစ်စ်တွေကပင်လို့သွားတာဗမာတယောက်မှလာဘူးတရားဝဲဗမာလည်းမပေါ့အဲဆိုလိုချင်တာကဒီတရားနိုင်ငံတကာလက်ခံနေတဲ့တရားဗုဒ္ဓဘာသာတယောက်တည်းလောက်ရတဲ့တရားဗုဒ္ဓဘာသာတယောက်တည်းမုံပိုင်စီးပြီးတော့လောက်တဲ့မျိုးမဟုတ်ခန္ဓာကိုယ်ရှိတဲ့သူတိုင်းပြန်ကြည့်လို့ရတာပဲဒါတရားထိုင်နေဆိုတာတရားထိုင်နေဆိုကိုယ်ခန္ဓာကိုယ်ပြန်ကြည့်တာတခါတခါကျတော့ဘုန်းကြီးပြေးကျင်တယ်လို့ပြေးနေပြီမဲ့လို့နောက်ကလိုက်တဲ့သူတွေကမလိုက်နိုင်တော့လုံးဆက်တယ်အများကြီးကိုအများကြီးတော့အဲ့မဟုတ်တိုင်းနဲ့အိမ်မောကြနေတာအကုန်လုံးဒီပါဆိုတကယ်ကိုခင်မီတဲ့အတွေးခေါ်နေခင်မီဆိုသိပ္ပံနဲ့လည်းချိန်နိုင်ဆက်နိုင်မှာအဲဘုန်းကြီးတို့အိုင်နီးနဲ့သွားနေတာအဲတော့ဒီမှာနေပြီမလို့ချိတ်ဆက်ရှင်ချိတ်ရတယ်ဆက်ဆက်ရှင်ဆက်ရတယ်ခုဆိုသူတွေတရနဲ့သွားတော့ဘိုးတော်ချိတ်ရသေးတယ်ဒါတန်ဖို့အင်တန်ကြီးပါတယ်တန်ဖို့အင်တန်ကိုကြီးတယ်ဘုန်းကြီးဘလောက်ပင်ပန်းနဲ့ဘလောက်ထိဘုန်းကြီးမှာတပါးတဲ့ဧကစာတွေဒုက္ခရောက်တယ်ဆိုတော့ကိုယ်ပဲသိတယ်အဲ့ဒါကိုပေးကျင်တော့တာပေးနေတယ်ကြွေးကျင်တော့တာကြွေးနေတယ်ဒါကြောင့်မို့စိနဲ့ကန်းနဲ့ကန့်တတ်ထားတယ်လူတိုင်းလည်းမတန်ဘူးဆိုမပေးနိုင်ဘာလို့ကိုတားထုတ်ရတယ်ဘုန်းကြီးမှာဒီဘက်မှာတပါးတဲ့ဒီနိုင်ငံတကာအဆင့်မီတဲ့တရားတွေနာကြားနိုင်စေဖို့နိုင်ငံတကာအဆင့်မီဆိုလဲနိုင်ငံတကာဆိုလို့အပြင်ထွက်တာကိုယ်ခန္ဓာတဲ့ကိုယ်ပဲချက်ချင်းကောင်းကျိုးချမ်းသာဖြစ်တာစီချိုလာခဲ့စီချိုချက်ချင်းသက်သာစေရမယ်လောကလို့ပြောတဲ့တိုင်းနဲ့လို့၃ဘတ်ပဲအများကြီးမဟုတ်ဘူးခွန်သုံးလေး21ဆို21ရက်ပဲ၃ဘတ်ပဲပြောတဲ့တိုင်းတော့လို့ရမယ်အချိန်သူ့ချိန်နဲ့သူပြောတဲ့ good morning good afternoon evening bed time ဆိုတဲ့ဒီ၄ချိန်လောက်ရမယ်သိချင်ပျောက်စီရမယ်ဘုန်းကြီးအမခံတယ်ပျောက်စီရမယ်ဆိုတာအုံဖွဲ့လို့ပျောက်တာမဟုတ်ဘူးဘုန်းကြီးတကိုးကြီးလို့ပျောက်တာလည်းမဟုတ်ဒီတရားကိုယ်တိုင်ကအားထုတ်တဲ့သူမှာသူ့ဘက်သူ management လုပ်သွားတယ်တရားဆေးပဲဒါပြီးတော့ဘုန်းကြီးတစ်ပါးလည်းမဟုတ်ဘူးเนาะအောက်ဆိုကပညာရှင်ကြီးတွေ meditation is medication ဆိုပြီးတော့ကိုပြောထားပြီးပြီ meditation is medication you don't need any medicine when you take this meditation even cancer can be removed it can be reduced can be healed by this meditation practice there are so many who suffer for cancer and the doctor let them go because they have no medicine at all to cure. But finally, those people who suffer for cancer, they meditate, they feel better. And cancer lo doma tata dwana ne soda tridana pinyashin ne down short cancer lo byo da boku dukha thissa ba be alon dukha thissa de jong wen na be အဲ့ဒီမဂ္ဂသစ္စာကိုသွားနေတော့ဒုက္ခသစ္စာသက်တာပေါ့သက်တာရုံနဲ့မကဘူးနော်ဒုက္ခဒေါမနတနာအထင်ကမာယအဲ့ဒုက္ခတွေဒေါမနတတွေစိတ်ချင်းရဲ့ကိုယ်ဆင်းရဲတွေယောဂဝေဒနာတွေကလုံးဝချုပ်သွားမယ်မရှိပြုတ်သွားမယ်လုံးလုံးကိုပေါ်မလာတော့ပဲဖြစ်မယ်ဒီတရားတွေအားထုတ်ရင်သူအဲ့ဒါတွေချုပ်ဖို့ရအတွက်မဂ္ဂသစ္စာကိုရှောက်ရတာအဲ့မေတ္တာတွေဆိုတာကနဲတာမဟုတ်တကယ်ပြောရင်ပြောဒီဘုန်းကြီးပတ်စံလဲကြိုင်တာမဟုတ်အဲ့ဒီကြောင့်မတရားအပြည့်ထိုင်ရသေးတယ်မထိုင်လို့လည်းမရအခုတေချာသာလို့ရင်ဓမ္မတဖွေလည်းကြားသွားနိုင်တယ်ဒီနေ့ကအများကြီးပဲဘုန်းကြီးပြောပေးခြင်းနဲ့လုပ်ပေးခြင်းတာတွေပေါ့ဒီမနိုင်လို့နော်ခုဂျိုဇက်ဂိုစတိန်ဆိုတာအသက်80ကျော်ပါပြီဘုန်းကြီးကဒီဘုန်းကြီးဟာတရားသောတာပန်လောက်တော့အဆင့်ရှိတယ်လို့ဘုန်းကြီးဒီလိုခံစားထားတယ်နားလည်တာသူစကားတွေသိကောင်းတယ်ပြင်ပြောရင်ပြတ်သားတယ်ရဲတင်းတယ်သူစကားတွေရှင်းတယ်ဂျိုဇက်ဂိုစတိန်ဆိုတာရှင်ပြောဗမာပြည်ရဲ့မာစီဆရာကြီးရဲ့အသွေးသားပဲမာစီဆရာကြီးနာမှာသင်္ကန်းဝတ်ပြီးတော့ကိုအထုတ်သွားသေးတယ်ဟိုဘက်ရောက်တော့ဒီဘက်တော့ပြန်မလာတော့ဘူးဟိုဘက်မှာတော့သူ့အတူပဲစာအုပ်တွေကြည့်ပြီးတော့ပဲတောက်လျှောက်ပို့ချနေတယ်သူတို့သိကောင်းတယ်ကောင်းလို့ဝေခြင်းနဲ့မျှခြင်းနဲ့မျှခြင်းတော့တိုင်းပြီး download လုပ်ရတယ်
အပြည့်ပြန်ပြီး edit လုပ်ရတဲ့ဘယ်ပိုင်းလေးတွေကတော့အဆင်ပြေတယ်ဆိုတာအဲ့ဒါကိုတခါစိတ်ဆက်ပြီးတော့ကိုပြောပေးမှမပြောဘဲဒီတိုက်တင်လိုက်ပြန်လဲချို့နားမလဲဘူးအများကြီးပဲခေါ်ကဘာမှာဗုဒ္ဓဘာသာနဲ့ပတ်သက်လို့အများကြီးကိုတက်လာတာအများကြီးပဲ channel တွေလည်းအများကြီးပဲသူတို့လူမျိုးအစ်စ်တရားပြောလာကုန်ပြီရှင်းတော့မပီကလာနဲ့ဗမာတွေပြောတဲ့ဟာတော့အခုကမဟုတ်ဘူးသူတို့လူမျိုးအစ်စ်တရားပြောလာကုန်ပြီဆိုတာတော်တော်ကြက်တည်ရှိလာတယ်ကြံခဲ့မှဆိုလို့ဘုံညာကဲငါနဲ့ချိတ်နိုင်တဲ့သူတို့ပါပါစေဆိုပြီးတော့စူးစမ်းပြီးတော့လုပ်ပေးနေတယ်အဲ့လိုဖြူစင်သောရိုးသားသောမှန်ကန်သောစိတ်နဲ့စိတ်ဓာတ်နဲ့သာသနာအတွက်လုံးနေအိုက်စတင်နဲ့ပတ်သက်တာတွေဘုံကြီးတော့ရှောက်တင်ပေးနေတယ်အိုက်စတင်ပြောခဲ့တဲ့ဗုဒ္ဓဘာသာအမြင်တွေကိုအများကြီးကိုထွက်လာပါတယ်အများကြီးကိုထွက်လာတယ်အိုက်စတင်စကားတွေဟိုဘက်တုန်းကဒီလောက်ပြောမဲ့သူမရှိဘူးဒီဘက်မှာထွက်လာတယ်ဘာလို့ဆိုဗရမ ्या မှန်ရင်တော့မနစ်ဘူးဆိုအဲ့ဒါဒီဘက်ကဓမ္မအစစ်ဖြစ်နေတော့ပညာတတ်တွေပညာရှင်တွေကလက်ခံလာတာဟိုဘနှစ်သာရနဲ့သွားတယ်တဲ့60ဆိုတာတကယ်တော့ဘုန်းကြီးတွေ့ဘူးသလောက်ဘုန်းကြီး20ကျော်လောက်အရွယ်60ဆိုတာတော်ကြီးပြီလို့မြင်တာကိုကို60ကျတော့အလုပ်တွေအများကြီးကိုလုပ်နေရတာလုပ်စရာတွေလည်းအများကြီးပဲဒီမြန်မာနာနဲ့မြန်မာလိုနားလဲအောင်လို့အင်္ဂလိပ်စာဆိုလည်းဒီတိုင်းလည်းစိတ်မချဘူးကိုမြန်မာနာနဲ့သူတို့မြန်မာလိုဘယ်လိုများနားလဲမလဲမြန်မာအဲ့ဒီမတိုးတက်ရတဲ့အကြောင်းရင်းခွတ်တကယ်အားနေတယ်လုံးဝခွတ်တကယ်အားနေတယ်ဟိုတိုးတက်နိုင်တဲ့သူနဲ့ချိတ်မိဆက်မိပြီးတော့တိုးတက်အောင်ဘယ်လိုကိုမလဲရုံးမလဲလို့မတွေးနိုင်ဘူးမြန်မာအဲ့ဒါဘုန်းကြီးရဲ့အသက်တန်းတစ်လျှောက်အဲ့လိုခံစားရတာအဲ့ရအောင်မဝေဖန်နိုင်ဘူးပိုင်းချနိုင်ဘူးကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ချပြီးတော့ကိုမလုံနိုင်ဘူးသူများလက်ခံရင်လက်ခံမယ်သူများလက်မခံဘူးဆိုတဲ့ဟိုဘက်မှာကျတော့အဲ့လိုမဟုတ်ဒါဘုန်းကြီးကိုရောဘာသွားနေဆိုတိတ်အိုက်ရှိတာဘုန်းကြီးပဲနဲ့ဒေါက်တာကာလော့စ်တဲ့အခုဆိုသူလည်း80လောက်တော့ရောက်သွားပြီအဲ့တော့ကို60လောက်ရှိနေaction သူ action လို့ခေါ်တာ action we accept you we agree with you don't worry ဒါကိုမှဆွေမျိုးရှိတာမဟုတ်ဘူးမှာသူပဲ့နာသူတို့ပဲ့နာပဲ့နေသူကိုယ်တိုင်ကတပည့်တော်တို့ကအရှင်ဘုရားပဲနဲ့ရှင်ဘုရားကိုထောက်ခံတယ်ရှင်ဘုရားပြောတာတွေမှတ်တယ်လက်ခံတယ်ပြောအဲ့နဲ့ဘုန်းကြီးခရိယံဘုန်းကြီးကျောင်းနေကြတော့သူတို့ဆွမ်းအားပေါ့ကိုတယောက်တည်းဆိုဘယ်ရမှာတော့သူတို့လူမျိုးတွေကြားသူတို့လက်ခံတယ်သူတို့ပဲ့နေသူကိုယ်တိုင်လက်ခံတဲ့ခါကျတော့ရောက်သွားတာပဲခရိယံဘုန်းကြီးကျောင်းနေလဲဒါအကြီးတစ်ခုအကြီးတစ်ခုတန်ငါ1000လောက်ကိုရှေ့တော့ကခရိယံဘုန်းကြီး1000လောက်ကို train နေတဲ့ကျောင်းကြီးတစ်ခုကိုရောက်သွားတယ်အဲ့ဒါတော့အကြီးမို့လို့ဘုန်းကြီးမှတ်တမ်းလုပ်ထားတာကျန်တဲ့အသေးဖွားကျောင်းလေးတွေအများကြီးရှိသေးတယ်ဘုရားကဗုဒ္ဓဘာသာဘုန်းကြီးကျောင်းရှေ့မှာခရိယံကျောင်းနေအဲ့ခရိယံကျောင်းတွေမှာပဲတရားဟောခဲ့ရတာခရိယံဘုန်းကြီးတွေကိုယ်တိုင်ကလိုလာလာဖြစ်တယ်ဘာလို့လဲဆိုတော့ဒီကိုနောက်ကတကားတွေကလိုလားနေတာပြောကိုပြောတဲ့ထက်မှလည်းအစွန်းထွက်တာမပါဘူးသူများဘာသာရန်လောက်တာမပါဘူးဆိုတာသိကြတယ်ကြောက်တာကဗုဒ္ဓဘာသာကိုကြောက်တာဗုဒ္ဓဘာသာရန်လောက်တယ်ဟုတ်လားဟုတ်တာမဟုတ်ကျန်တဲ့ဘာသာကြောက်စရာသိမရှိဘူးခရိယံနဲ့နီးတယ်ဘုန်းကြီးခရိယံနဲ့နီးတော့ခရိယံတွေကသိချစ်စရာကောင်းတယ်ခုနောက်ပိုင်းဆိုတော့အများကြီးပွင့်လင်းလာတယ်အဲ့ဒါနိုင်ငံတကာခရိယံပြောတာနော်ဘုရားကလူတွေပညာတတ်တယ်ပညာတတ်တော့ဒီစကားဟာမှန်သလားမှားသလားသူတို့ဆုံးဖြတ်နိုင်တယ်ဒီဗမာမှာကမှန်လဲသူတို့လက်မခံဘူးသူတို့ဟာသူတို့နေတယ်မှားရင်တော့ပြောစရာမရှိဘူးပေါ့အဲကြောင့်တရားကိုဒီလက်ရှိလုံနေတဲ့အုပ်စုဟာစနစ်တကျလေးလုပ်ပါပြီးရင်ဘုန်းကြီးရဲ့စကားကိုနားမထောင်ပါနဲ့ဘုန်းကြီးရဲ့ရင်ခုန်တဲ့နှလုံးသားမေတ္တာနှလုံးသားကိုနားထောင်ပေးပါအဲ့မေတ္တာနှလုံးသားကိုနားထောင်မှငါတို့ဆရာတော်ဟာငါတို့ဘုံမှာမေတ္တာတကယ်ထားပါလားဆိုတာနားလဲပါလိမ့်မယ်အဲ့ဒါလည်းလိုက်လို့မလို့ရင်မရပါဘူးလှုပ်စစ်ခြင်းလို့ပြောနေတာပဲတောက်လျှောက်သွေးသနာတွေလို့ပြီးတော့တင်ပြနေတာကဲဒီနေ့ဒီမှာပဲတော်ပါပြီချိန်လည်းစီးသွားပြီ
May this meditation lead us to peace and Peace and happiness. May this meditation lead us to peace and happiness. May this meditation lead us to peace Go there to see sin leprosy, the child, the more Dhamma the Tiazaka and Tiaro is on Shamu, can Yashin Naja Billion, later the Matwijon Lama, Jet them and good that so I Jolana Mazi. Think to him about the Lucio, Jimmy Goya, the Lucy, Chana, and Kuijama, and a Pizon Jabi Layan, Louis and Manamia, ah, lo, Pizon Jabazi.